准备好了。Hello မင်္ဂလာပါကျွန်တော်ဟမင်းနိုင်ပါဒီသင်ခန်းစာလေးမှာတော့ Advanced Conditional Formatting အကြောင်းလေးကိုလေ့လာရမှာဖြစ်ပါတယ် Microsoft Excel မှာကျွန်တော်တို့ Advanced Conditional Formatting ကိုသုံးမယ်ပေါ့နော်အရင်ကသင်ခန်းစာလေးမှာဆိုရင်ကျွန်တော် Conditional Formatting ကိုကျွန်တော်အခြေခံပိုင်းပေါ့နော် Basic အပိုင်းလေးကိုကျွန်တော်သင်ခန်းစာလေးတွေသင်ကြားပေးခဲ့တယ်ပေါ့နော်ဒီသင်ခန်းစာလေးမှာတော့ကျွန်တော်တို့ Conditional Formatting ကိုမှ formula လေးနဲ့လောက်ရတဲ့အပိုင်းလေးကိုကျွန်တော်ဒီနေ့မျှဝေပေးမှာဖြစ်ပါတယ်ကျွန်တော်ဒီမှာဆိုဥပမာလေးတွေကျွန်တော်နှစ်ခုသုံးခုပြသွားမယ်နော်ဒါကတော့ပထမဆုံးဥပမာလေးပေါ့ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ item ပေါ့နော်အမျိုးအမည်လေးတွေရှိမယ်ပြီးတော့အမျိုးအမည်ပစ္စည်းလေးတွေရဲ့ကျွန်တော် item code ပေါ့နော် code လေးရှိမယ်ပြီးပြင်ကျွန်တော်တို့ quantity အရေးအတွက်ရှိမယ်ပြီးတော့ price သူတို့ရဲ့ဈေးနှုန်းရှိမယ်ပေါ့နော်ဒါကျွန်တော်ဥပမာအနေနဲ့ရေးထားတာပါဒါလေးကိုကျွန်တော်တို့ကဒီဘက်မှာဆိုရင်ကျွန်တော်လိုချင်တာလေးက laptop ပေါ့နော်ဒီမှာစင်ရင်စရာကဒါကျွန်တော်ဥပမာအနေနဲ့လောက်ထားတာမလို့ဒီလောက်နည်းနည်းပဲရှိရနော်အပြင်မှာဆိုရင်တော့ကျွန်တော်အများကြီးလည်းဖြစ်နိုင်တာပေါ့နော်အဲ့လိုမျိုးကျွန်တော်စင်ရင်စရာတွေအများကြီး data တွေအများကြီးအချက်လက်တွေအများကြီးတွေကနေမှကျွန်တော်လိုချင်တဲ့ဟာလေးကိုပဲကျွန်တော်တို့ကအရောင် color လေးနဲ့ပြသေးခြင်းနဲ့အရောင် color လေးနဲ့ကျွန်တော်တို့လိုချင်တယ်ပေါ့နော်ရွေးထုတ်ပြီးလိုချင်တယ်ဆိုရင်ကျွန်တော်တို့ဒီ conditional formatting ကိုမှကျွန်တော်ဒီ advanced သုံးလို့ရတယ်ပေါ့နော် formula နဲ့ချိတ်ဆက်ပြီးတော့သုံးလို့ရတာဖြစ်ပါတယ်ဒီမှာကျွန်တော်ကဒီစင်ရင်လေးအားလုံးတွေကမှကျွန်တော် laptop ကိုကျွန်တော်လိုချင်တယ်ဟုတ်ပြီနော်အဲ့ဒီခါမျိုးမှာကျွန်တော်တို့ကပထမကတော့ကျွန်တော်ဘယ်လိုလုပ်မှလဲဆိုတော့ဒီ item ပေါ့နော်ဒီကျွန်တော် product တွေကျွန်တော်ပစ္စည်းတွေကနေမှ laptop ကိုပဲကျွန်တော်လိုချင်တာဆိုတော့ကျွန်တော်ဒီ product တွေအားလုံးကိုကျွန်တော် select ပေးလိုက်ပါတယ်နော်အမျိုးမျိုးတွေဒီ phone ကနေဒီထိကျွန်တော် select ပေးလိုက်ပါတယ်ပြီးရင်ကျွန်တော်ဒီ home tab ထဲမှာ home tab ကိုသွားပါတယ်ပြီးရင်ကျွန်တော် conditional formatting ရဲ့အောက်ကအများလေးကိုတစ်ချက်နှိပ်ပါမယ်ပြီးကျွန်တော်တို့ဒီအောက်လေးမှာ new rule ပေါ့နော် new rule ဆိုတာလေးရှိတယ်ဒီပေါ်ကကျွန်တော်တို့ဒီ highlight cell rule တို့ top bottom rule တို့เนาะdata bars ဒီ color scale တွေ icon set တွေကကျွန်တော်ရှေ့သင်ခန်းစာတွေမှာတင်ချကျွန်တော်ရှင်းပြခဲ့ပြီးသားเนาะတကယ်လို့အဲ့သင်ခန်းစာလေးတွေကိုမလေ့လာရသေးဘူးဆိုရင်လည်းကျွန်တော်ရဲ့ဒီ YouTube channel မှာပဲလေ့လာဖို့ကိုကျွန်တော်တိုက်တွန်းပါတယ်အားလည်းအရန်သုံးဝင်တယ်เนาะဒါတွေအကုန်လုံးကလည်းကျွန်တော်အခြေခံပိုင်းတွေမှာတည်ထားတဲ့အရာလေးတွေပေါ့အခုသင်ခန်းစာကတော့ကျွန်တော်ဒီ formula သုံးပါပေါ့เนาะဟုတ်ပြီ formula သုံးဖို့တက်ကတော့ကျွန်တော်ဒီအပေါ်ကဟာတွေမသုံးရတော့ဘူးပေါ့เนาะကျွန်တော်ဒီမှာ new rule ဆိုတာလေးရှိတယ် new rule လေးကိုနှိပ်လိုက်မယ်ဟုတ်ပြီဒါဆိုကျွန်တော်တို့ဒီမှာ new rule ပေါ့နော်ဒီလိုမျိုး box လေးကြာလာပါမယ်အဲ့ဒီခါမှာကျွန်တော်ဒီအပေါ်မှာရွေးစရာ type အမျိုးအစားတွေရှိတယ်နော် select a rule type ဆိုတာလေးရှိတယ်ဒီထဲကနေကျွန်တော်တို့က formula ကိုသုံးမှဖြစ်တဲ့အတွက်ဒီအောက်ဆုံးလေးမှာ use a formula to determine ပေါ့နော် use a formula ဆိုတာလေးကိုတွေ့ပါလိမ့်မယ်ဒါလေးကိုတစ်ချက်နှိပ်ပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီအောက်လေးမှာ formula လေးရေးပေးရမယ်ပေါ့အဲ့ဒီအကွက်လေးမှာကျွန်တော်တို့ကစာလေးတစ်ချက်ထောက်ပြီးတော့ညီမျှခြင်းလေးရေးမယ်နော် formula ဆိုတော့ညီမျှခြင်းလေးရေးပါတယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ကဒီမှာညီမချင်းထိုးပြီးသွားပြီဆိုကျွန်တော်ဒီ item ပေါ့နော်ဒီပစ္စည်းတွေကနေမှကျွန်တော်ကဒီအားလုံးကို select မပေးဘူးเนาะဒီထိပ်ဆုံးအကွက်မှာရှိနေတဲ့ထိပ်ဆုံးဆဲကွက်လေးပေါ့နော်ထိပ်ဆုံးဆဲကွက်လေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီနော်ထိပ်ဆုံးတစ်ခွက်ကိုပဲနှိပ်မယ်နော်အားလုံးကို select ပေးတာမလိုပါဘူးထိပ်ဆုံးတစ်ခွက်ကိုပဲနှိပ်ပါပြီးရင်ကျွန်တော်ဒီမှာစင်ပေါ်လာလိမ့်မယ်ပေါ့နော်ဒေါ်လာဆိုင်းလေးတွေနဲ့ပေါ်လာမယ်ဒါပေမဲ့ကျွန်တော်တို့ကဒီဒေါ်လာဆိုင်းလေးတွေကိုမလိုချင်ပါဘူးဒေါ်လာဆိုင်းလေးတွေကိုကျွန်တော်တို့ back space လေးနဲ့တစ်ချက်ဖြတ်ပေးပါဒေါ်လာဆိုင်းနှစ်ခုပါတယ်နော်အားကိုပြန်ဖြတ်လိုက်ပါကျွန်တော်ဆဲကွက် number ပေါ့နော် A2 ဆိုတဲ့ဆဲကွက်လေးပဲကျွန်တော်ထားခဲ့မယ်နော်ညီမျှချင်း A2 ပေါ့ဟုတ်ပြီနော်အဲ့လိုပြီးသွားရင်ကျွန်တော်တို့ဒါလေးကိုညီမျှချင်းပြန်ထိုးပါမယ်ဟုတ်ပြီညီမျှချင်း A2 ညီမျှချင်းနော်ပြီးကျွန်တော်ဒီဘက်မှာ laptop နော် laptop ကိုကျွန်တော်တစ်ချက်ကလေးတစ်ချက်ထောက်ပါဟုတ်ပြီပြီးသွားရင်ကျွန်တော်ဘယ်အရောင်လေးနဲ့ပြသေးချင်တာလဲပေါ့နော်အရောင်လေးသတ်မှတ်မယ်ဆိုရင်ဒီ format ကိုသွားပါမယ် format လေးကိုတစ်ချက်နှိပ်ပြီးတော့ဒီမှာမိမိနှစ်သက်တဲ့ဒီပေါ့နော် file လေးထဲမှာနော်ဒီ file ထဲမှာဝင်လိုက်ပါပြီးကျွန်တော်တို့အရောင်လေးကြိုက်တာကိုရွေးလို့ရပါတယ်ဥပမာကျွန်တော်ဒီအသားရောင်လေးရွေးလိုက်မယ်နော်ဒီ sample လေးမှာကျွန်တော်ကြည့်လို့ရတယ်ဒီအရောင်လေးပေါ့နော်ကိုနှစ်သက်တဲ့အရောင်ထားလို့ရပါတယ်ပြီးတော့ရင်ကျွန်တော်ဒါလေးနဲ့ပြသေးချင်တာတေချာသွားပြီဆိုရင် okay လေးတစ်ချက်နှိပ်ပေးပါဟုတ်ပြီပြီးတော့ရင်ဒီမှာလည်းကျွန်တော် okay လေးတစ်ချက်နှိပ်ပေးပါ okay ဒါဆိုရင်ကျွန်တော်ကြည့်လိုက်မယ်နော်ကျွန်တော်ဒီအမျိုးမျိုးတွေအများကြီးတွေကနေမှ laptop ကလေးကိုပဲရွေးပြီးတော့အရောင်လေးနဲ့ပြသွားတာကိုတွေ့ရပါမယ်ဟုတ်ပြီအားလေးကိုကျွန်တော်က formula ချိတ်ဆက်ထားပြီးဖြစ်တဲ့အတွက်ပထမ basic အခြေခံတော့လိုမျိုးပေါ့နော်ကျွန်တော်တို့တွေထက်ခေါက်နော် laptop ပြီးတော့ကျွန်တော်ဖုန်းကိုစစ်ချင်တယ်ဆိုရင်ဖုန်းအတွက်တည်တဲ့နောက်တစ်ခေါက်ပြန်ပြီးတော့ကျွန်တော် conditional formatting ပြန်စစ်စရာမလိုဘူးပေါ့နော် formula နဲ့ချိတ်ဆက်ထားတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာပြောင်းလိုက်ရုံပဲနော်ဥပမာကျွန်တော်က laptop မဟုတ်တော့ဘူးဖုန်းပဲဆိုပါစို့နော်ကျွန်တော်ဒီ laptop ကိုဖုန်းဆိုပြီးပြန်လိုက်ပါမယ်ဟုတ်ပြီနော်ကျွန်တော် enter လေးခောက်လိုက်ရင်တစ်ချက်လောက်ကြည့်ပေးပါဘယ်လိုဖြစ်သွားမလဲဆိုတာ enter ခောက်လိုက်ပါတယ်โอเคဒါဆင်ကြည့်လိုက်မယ်နော်ဒီဘက်မှာအလိုအလျောက်ဖုန်းလေးတွေကိုသူအရောင်လေးနဲ့ပြပေးသွားတာကိုတွေ့ရမယ်ဒါကတော့ကျွန်တော်တို့ဒီ formula နဲ့ချိတ်ဆက်ပြီးတော့ conditional formatting သုံးခြင်းရဲ့အားသာချက်ပေါ့နော်ကျွန်တော်ထက်ခေါက်လုပ်စရာမလိုဘူးကျွန်တော်တစ်ခါလုပ်ထားတိုင်းနဲ့ဒီကျွန်တော်ဒီမှာလာပြီးပြောင်းလို့ရပြီပေါ့နော်ဥပမာကျွန်တော်ဒီမှာ phone mode တော့ camera ပဲဆိုပါစို့နော် camera
ဟုတ်ပြီကင်မရာပြီးတော့အန်တာခောက်ပါတယ်โอเคဒါဆိုရင်ကျွန်တော်ဒီမှာကင်မရာအမျိုးအစား3မျိုးရှိတယ်ကန်3ခုစလုံးကိုအကြောင်းလေးနဲ့ပြပေးပါတယ်နော်အဲကျကင်မရာမဟုတ် TV ပဲဆိုပါစို့နော်ဒါဆိုကျွန်တော် TV ဆိုရိုက်လိုက်ပါတယ်အန်တာလေးတစ်ချက်နှိပ်ပါဒါဆိုရင်ကျွန်တော်ဒီဘက်မှာ TV လေးနှစ်ခုရှိတယ်နော် TV ကိုရွေးပြီးတော့ဒီအကြောင်းလေးနဲ့ပြပေးပါလိမ့်မယ်ဟုတ်ပြီနော်ဒါကတော့ကျွန်တော်ဒီ item တစ်ခုချင်းစီကိုသွားတာပေါ့ဒါလေးကိုရမယ်ဆိုရင်နောက်ဥပမာလေးကိုသွားပါမယ်ယခုသင်ခန်းစာလေးကတော့ Computer Basics Online Class ကသင်ခန်းစာလေးပဲဖြစ်ပါတယ်Computer Basics Online Class လေးကတော့ကွန်ပျူတာကိုအခြေခံကနေစပြီးတော့စနစ်တကျလေ့လာလိုတဲ့သူများအတွက်ရည်ရွယ်ပြီးတော့ဖွင့်လှစ်ပေးထားတဲ့သင်တန်းလေးပဲဖြစ်ပါတယ်။ဒီ online class လေးမှာဆိုရင်တော့ကျွန်တော်တို့ဒီကွန်ပျူတာအခြေခံအသုံးပြုပုံကနေစတင်ပြီးတော့လက်တွေ့ရုံးသုံးလုပ်ငန်းသုံးစာသီစာရိုက်သင်ခန်းစာတွေကွန်ပျူတာသင်ခန်းစာတွေများစွာအပါအဝင်သင်ခန်းစာပေါင်း120ကျော်ကိုတနေရာထဲမှာလေ့လာနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ကွန်ပျူတာကိုအခြေခံကနေစပြီးတော့စနစ်တကျလေ့လာလိုတဲ့သူများအတွက်ဒီသင်တန်းလေးကိုလာရောက်ပြီးတက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်။သင်တန်းအသေးစိတ်ကိုတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးရဲ့ comment လေးမှာကျွန်တော်ရေးပေးထားပါတယ်။ပင်လေးလုပ်ပေးထားရတယ်ပေါ့နော်။အဲ့ဒီမှာကျွန်တော်အသေးစိတ်ဖတ်လို့ရပါတယ်။ပြီးတော့ကျွန်တော်တို့ဒီဆက်သွယ်လို့ရမယ့် page messenger ကျွန်တော်ဒီ link လေးကိုလည်းချပေးထားပါတယ်။အဲ့ဒီကိုလည်းလာရောက်ပြီးတော့အသေးစိတ်မေးမြန်းနိုင်ပါတယ်။ပြီးတော့ဖုန်းနံပါတ်ကိုလည်းဆက်သွယ်ပြီးတော့လည်းအသေးစိတ်မေးမြန်းနိုင်တာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီကွန်ပျူတာကိုအခြေခံကနေစပြီးတော့ဗမိုင်းနိုင်နဲ့လေ့လာလေးပဲသူတွေအတွက်ဒီသင်တန်းလေးကတော့ဒီဘာလို့မဖြစ်မနေနဲ့တက်ရောက်တဲ့သင်တန်းလေးပဲဖြစ်ပါတယ်။ဒါကြောင့်မလို့အားလုံးကိုဖိတ်ခေါ်အပ်ပါတယ်။ဟုတ်ပြီဒါလေးပေါ့နော်ဟုတ်ပြီဒီမှာလည်းအဲ့လိုပဲပေါ့ဒီမှာကျတော့ကျွန်တော်ကဘယ်လိုလုပ်ချင်တာလဲဆိုတော့ဥပမာအနေနဲ့ကျွန်တော်ဒီမှာ laptop ပေါ့နော် laptop ကိုကျွန်တော်လိုချင်တယ် laptop ရဲ့ဒီပစ္စည်းကိုကျွန်တော်အကုန်လုံးကိုလိုချင်တယ်ပေါ့နော်အကြောင်းလေးနဲ့ပြသေးချင်တယ်အဲ့ဒီခါမှာကျွန်တော်ကအပေါ်အားလို့မဟုတ်တော့ဘူးပေါ့အဲ့ laptop ဆိုရင် laptop တစ်ခုတည်းမဟုတ်တော့ဘဲနဲ့ laptop နဲ့သက်ဆိုင်တဲ့အရာအားလုံးကိုကျွန်တော်အကြောင်းလေးနဲ့ပြသေးချင်တာပေါ့ဥပမာကျွန်တော် laptop ရှိမယ်အဲ့ laptop ရဲ့ကုတ်နံပါတ်เนาะဒီကုတ်နံပါတ်လေးကိုလည်းကျွန်တော်အကြောင်းလေးနဲ့ပြပေးပါပြီးရင် quantity ကိုလည်းအကြောင်းနဲ့ပြပေးပါ price ကိုလည်းအကြောင်းနဲ့ပြပေးပါဆိုလိုချင်တာကဒီတစ်တန်းလုံးပေါ့နော်တစ်တန်းလုံးကိုကျွန်တော်ကိုအကြောင်းလေးနဲ့ပြပေးပေါ့เนาะ laptop နဲ့ပတ်သက်တဲ့အရာအားလုံးကိုကျွန်တော်မြင်ချင်တယ်ပေါ့နော်လိုချင်တယ်ဟုတ်ပြီအဲ့လိုလေးကျွန်တော်လုပ်ချင်တယ်ပေါ့အဲ့ဆိုရင်တော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ဒီပေါ့နော်ဖုန်းကနေဒီကျွန်တော်ဆက်လက်ပေးလိုက်ပါဆက်လက်ပေးပြီးသွားရင်ကျွန်တော်ဒီမှာ home tab ကိုသွားပါအဲကျွန်တော် conditional formatting ကိုတစ်ချက်နှိပ်ပါမယ်ပြီးကျွန်တော်တို့ new rule ကိုပဲနှိပ်ပါမယ် new rule လေးကိုတစ်ချက်နှိပ်ပါပြီးကျွန်တော်ဒီမှာ box လေးကြားလာတဲ့အခါမှာအောက်ဆုံးလေးက use a formula လေးကိုတစ်ချက်နှိပ်ပေးပါပြီးရင်ကျွန်တော်ဒီအောက်ကဒီ box လေးမှာကာစာလေးတစ်ချက်ချပြီးတော့ညီမျှခြင်းလေးရေးပါမယ်ပြီးတော့ကျွန်တော်တို့ဒီထိပ်ဆုံးအကွက်လေးเนาะထိပ်ဆုံးတစ်ကွက်ကိုကျွန်တော်ဆက်လက်တစ်ချက်နှိပ်လိုက်ပါဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်တို့ဒါလေးကိုဘယ်လိုလုပ်မလဲဆိုတော့ F4 ပေါ့နော်ကျွန်တော်တို့ဒီ keyboard ကနေပြီးတော့ F1 F2 F3 ဆိုပြီးရှိတယ်အဲ့ဒီကနေ F4 ကိုနှစ်ချက်နှိပ်ပေးပါနော်2နော်နှစ်ချက်နှိပ်ပေးရမှာပါတစ်ချက်နှစ်ချက်နော်နှစ်ချက်နှိပ်ပေးမယ်ဟုတ်ပြီနှစ်ချက်နှိပ်ရပါမယ်တစ်ချက်တည်းမဟုတ်ဘူးနော်နှစ်ချက်နှိပ်ပေးပါပြီးသွားပြီဆိုရင်ကျွန်တော်တို့ညီမျှခြင်းလေးရေးပေးပါပြီးရင်ကျွန်တော်ဒီဘက်က item ပေါ့နော် item မှာ laptop လေးကိုတစ်ချက်ကလေးထောက်ပေးပါဟုတ်ပြီပြီးရင်ကျွန်တော်ဘာအရောင်လေးနဲ့တက်မှတ်မှလည်းရွေးဖို့အတွက် format လေးကိုတစ်ချက်သွားပါမယ်ဟုတ်ပြီနော် format မှာလည်းကျွန်တော်ကဒါအရောင်လေးနဲ့မြင်တာအောင်လုပ်ပြရနော် format ကကြိုက်တာထားလို့ရပါတယ် number format ရှိမယ်နော် font format ရှိမယ် border ရှိမယ်နော်ကျွန်တော်ကအရောင်လေးကိုသဘောကျတာမလို့ဒီ face မှာအရောင်လေးနဲ့ရွေးမှာပေါ့ဟုတ်ပြီအဲ့ဒီအပိုင်းလေးကိုလည်းကျွန်တော် basic အပိုင်းမှာကျွန်တော်ပြပြခဲ့တယ်နော်ဟုတ်ပြီအဲ့ကျွန်တော်အရောင်လေးတစ်ခုရွေးရအောင်ပေါ့နော်ဥပမာအနေနဲ့ကျွန်တော်ဒီမှာလေမောင်ရောင်လေးရွေးလိုက်မယ်နော်ဒါလေးကျွန်တော်ကြိုက်တယ်အဲ့ကျွန်တော် okay လေးတစ်ချက်နှိပ်ပါမယ်ဟုတ်ပြီပြီးတော့ကျွန်တော်ဒီမှာ okay လေးတစ်ချက်နှိပ်လိုက်ပါမယ်okay ဒါဆိုရင်ကြည့်လိုက်ပါကျွန်တော်ဒီမှာ laptop ကိုရွေးလိုက်တာပေါ့နော်ဒီစီးရင်တွေအားလုံးတွေကနေမှာ laptop နဲ့သက်ဆိုင်ရာအရာအားလုံးကိုကျွန်တော်ကိုသူက color လေးနဲ့ပြပေးပါတယ်ဟုတ်ပြီ formula နဲ့ချိတ်ဆက်ထားတာဖြစ်တဲ့အတွက်နောက်ထပ်အမျိုးမျိုးတစ်ခုကိုထပ်ပြောင်းပြီးတော့စစ်ချင်တယ်ဆိုရင်ကျွန်တော်တို့နောက်တစ်ခေါက်ပြန်လုပ်စရာမလိုဘူးဒီနေရာလေးမှာကျွန်တော်ပြောင်းလိုက်ရုံပဲပေါ့ဥပမာကျွန်တော် TV နော် TV ရေးလိုက်တယ် enter ခေါက်လိုက်ပါတယ်okay ဒါဆိုရင်ကျွန်တော် TV နဲ့ပတ်သက်တာကိုအကြောင်း color လေးနဲ့တစ်တန်းလုံးပြပေးလိုက်မယ်နော် TV ရဲ့ကုန်းနံပါတ်တွေ quantity တွေပြီးတော့ price တွေအားလုံးပါမယ်နော်ဟုတ်ပြီဒါကျွန်တော်ဒုတိယဥပမာဒါလေးကိုနားလည်မယ်နော်ဟုတ်ပြီအဲကျွန်တော် TV နေရာမှာကိုကြိုက်တာပြင်လို့ရတာပေါ့ဥပမာကျွန်တော်ကင်မရာပေါ့နော်ဟုတ်ပြီကင်မရာကျွန်တော်အန်တာလေးတစ်ချက်နှိပ်လိုက်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့ကင်မရာနဲ့သက်ဆိုင်ရာတွေကိုအားလုံးကိုသူကာလာလေးနဲ့ပြပေးပါလိမ့်မယ်ဟုတ်ပြီနော်အဲကျွန်တော်တို့ဒါလေးကိုနားလည်သွားပြီဆိုတော့တတိယဥပမာလေးကိုသွားပါမယ်ဟုတ်ပြီတတိယဥပမာလေးကကျွန်တော်ဘယ်လိုလေးလဲဆိုတော့ကျွန်တော်တို့ကrow ရော column ရောကျွန်တော်တို့ကဒီဇိုင်းနဲ့တဲ့ဒီအကြောင်းလေးပြသေးချင်တာပေါ့ဥပမာကျွန်တော်ကဒီမှာဆိုရင် laptop ပေါ့နော် item မှာဆိုကျွန်တော် laptop ဒီပစ္စည်းတွေအမျိုးအစားတွေကမှကျွန်တော်ကို laptop နဲ့ပတ်သက်တာကိုအကြောင်းလေးနဲ့ပြပေးပါပြီးတော့ရင်ကျွန်တော်ကိုအဲ့ဒါပြီးတော့ကျွန်တော်ဒီ
နေ့ပေါ့နော် day ပေါ့ day မှာဆိုရင်ကျွန်တော်ကိုဒီ once day ပေါ့နော် once day ကို once day မှာရောင်းရတဲ့အရာတွေအားလုံးကိုကျွန်တော်ကိုပြပေးပါပေါ့နော်အဲ့လိုလေးကျွန်တော်လုပ်ချင်တယ်ဒီမှာလည်းကျွန်တော်က item နဲ့ day နဲ့ဆိုပြီးခွဲထားတယ်ပေါ့နော်ဒီအောက်မှာကျွန်တော် item လေးတွေရေးထားတယ်ဒီဘက်မှာကျွန်တော် day ရှိမယ်ပေါ့ဟုတ်ပြီနော်အဲ့လေးကိုကျွန်တော်လုပ်ကြည့်ရအောင်တစ်ပြိုင်နက်တည်းနဲ့နှစ်ခါ conditional formatting ဆက်မှာပေါ့နော်ဟုတ်ပြီအဲ့ကျွန်တော်အရင်ဆုံး laptop လေးကိုအရင်ဆုံးလုပ်ကြည့်မယ်အဲ့ဒီအတွက်ကျွန်တော်တို့ဒီကနေပြီးတော့ဒီပေါ့နော်ကျွန်တော်တို့ဒီဆက်လက်ပေးလိုက်မယ် data ကိုဆက်လက်ပေးလိုက်ပါအဲ့ပြီးကျွန်တော်တို့ home tab ကိုတွားပါမယ်ပြီးကျွန်တော် conditional formatting ရဲ့အောက်ကအများလေးကိုတစ်ချက်နှိပ်ပါပြီးကျွန်တော် new rule ပေါ့နော် new rule လေးကိုတစ်ချက်နှိပ်ပါမယ် box လေးကြာလာပြီဆိုရင်ကျွန်တော်ဒီမှာအောက်ဆုံးလေးက use a formula လေးကိုတစ်ချက်နှိပ်ပါမယ်ပြီးကျွန်တော်ဒီ box လေးမှာကလစ်တစ်ချက်ထောက်ပါမယ်ဟုတ်ပြီနော် box လေးမှာကလစ်တစ်ချက်ထောက်မယ်ပြီးကျွန်တော်ညီမျှခြင်းလေးရေးပါပြီးရင်ကျွန်တော်တို့ဒီအကွက်ပေါ့နော်ဒီဇာတ်တွေကနေမှကျွန်တော်တို့ကအခုက item ပေါ့နော် item ဆိုတော့ item ရဲ့ဒီထိပ်ဆုံးအကွက်ဖြစ်တဲ့ phone လေးကိုတစ်ချက်ကလစ်ထောက်ပေးပါနော်ထိပ်ဆုံးအကွက်လေးတစ်ခွက်ထည့်ပဲနော်ပြီးရင်ကျွန်တော်တို့ keyboard ကနေပြီးတော့ F4 ပေါ့နော် F4 ခလုတ်ကိုကျွန်တော်တို့2ချိန်နှိပ်ပေးပါတစ်ချိန်2ချိန်နော်နှစ်ခါနှိပ်ပေးပါပြီးရင်ကျွန်တော်ညီမျှခြင်းလေးရေးပေးပါဟုတ်ပြီညီမျှခြင်းလေးရေးပြီးသွားရင်ကျွန်တော်ဒီမှာ laptop ကိုတစ်ချက်နှိပ်ပေးပါပြီးကျွန်တော်တို့ format မှာတစ်ချက်ဝင်ပြီးတော့ကိုလိုချင်တဲ့အကြောင်းကိုရွေးချက်မယ်ဥပမာကျွန်တော်ဒီမှာကျွန်တော်ကိုအဝိုင်အောင်လေးနဲ့ပြသေးခြင်းတယ်အဝိုင်အောင်လေးရွေးလိုက်ပါတယ် okay လေးတစ်ချက်နှိပ်ပါမယ်ပြီးရင်ကျွန်တော် okay လေးတစ်ချက်နှိပ်လိုက်ပါမယ် okay ဒါဆိုရင်ဒီမှာကြည့်လိုက်ပါ laptop เนาะဒီစင်းရင်းလေးအားလုံးတွေကမှ laptop เนาะဒီမှာ laptop ပါ laptop နဲ့သက်ဆိုင်ရာအရာအားလုံးကိုကျွန်တော်ကိုသူက color လေးနဲ့ပြပေးပါတယ်เนาะ laptop နေရာမှာကျွန်တော်တစ်ခုခုပြန်လိုက်မယ်ပေါ့ဥပမာကျွန်တော် TV လို့ပြန်လိုက်တယ် enter ခေါက်လိုက်ပါတယ်ဒါဆိုရင်ကျွန်တော်ဒီဘက်မှာ TV လေးကို TV နဲ့ပတ်သက်တဲ့အရာအားလုံးကိုကျွန်တော်ကိုပြပေးပါတယ်ဟုတ်ပြီအဲ့ဒါပြီးတော့ဒါလေးကိုရသွားပြီဆိုရင်ကျွန်တော်ကနောက်တစ်ဆင့်အနေနဲ့ Wednesday เนาะ day ကိုကျွန်တော်ရွေးမယ် day က3မျိုးရှိတယ် Monday ရှိတယ် Tuesday ရှိတယ် Wednesday ရှိတယ်ဒီတကနေမှာကျွန်တော်ကို Wednesday ကိုကျွန်တော်ကို Wednesday နဲ့ပတ်သက်တဲ့အရာအလုံးကို color နဲ့ပြပေးစေချင်တယ်ဟုတ်ပြီအဲ့လိုခါမျိုးမှာဆိုရင်လည်းကျွန်တော်တို့ကဒီ data အလုံးကိုဆက်လက်ပေးပါမယ်ဟုတ်ပြီနော်ပြီးကျွန်တော်ဒီ home tab ကိုသွားပါ conditional formatting လေးကိုတစ်ချက်နှိပ်ပါမယ်ပြီးကျွန်တော် new rule လေးကိုတစ်ချက်နှိပ်ပါမယ်ပြီးကျွန်တော်ဒီမှာ use a formula လေးကိုတစ်ချက်နှိပ်ပါမယ်ပြီးကျွန်တော်ဒီ box လေးမှာညီမျှခြင်းလေးကာစာလေးတစ်ချက်ချပြီးတော့ညီမျှခြင်းလေးရေးပါမယ်ဟုတ်ပြီပြီးတော့ကျွန်တော်တို့ဒီတခါကျွန်တော်တို့က day ပေါ့နော် day နဲ့ပတ်သက်တာကိုလုံးမှာဖြစ်တဲ့အတွက်ဒီ day ရဲ့ထိပ်ဆုံးအကွက်ဖြစ်တဲ့ Monday ပေါ့နော် Monday လေးကိုတစ်ချက်နှိပ်ပေးပါပြီးရင်ကျွန်တော်တို့ keyboard ကနေပြီးတော့နော်F4 ပေါ့နော် F4 ဆိုတဲ့ခလုတ်လေး F4 ခလုတ်လေးကိုကျွန်တော်တစ်ချိန်နှိပ်ပေးပါဟုတ်မယ်တစ်ချိန်ပဲနှိပ်ရမယ်နော်တစ်ချိန်ပဲတစ်ခါပဲနှိပ်ပေးပါပြီးရင်ကျွန်တော်တို့ညီမျှခြင်းလေးရေးပေးပါဟုတ်ပြီပြီးရင်ကျွန်တော်တို့ဒီမှာ Wednesday နော် Wednesday လေးကိုတစ်ချက်ထောက်ပေးပါပြီးရင်ကျွန်တော်တို့ဒီမှာ format လေးကိုတွားလိုက်ပါမယ်ပြီးရင်ကိုနှစ်သက်တဲ့အကြောင်းကိုရွေးမယ်ပေါ့ဥပမာကျွန်တော်အပြာလေးနဲ့ပြသေးခြင်းနဲ့ဆိုရင်အပြာလေးရွေးလိုက်ပါတယ်ဒီအကြောင်းလေးပေါ့နော်ပြီးရင်ကျွန်တော်အပြာလေးနဲ့ပြသေးခြင်းနဲ့ပြီးရင်ကျွန်တော်ဒီမှာ okay လေးတစ်ချက်နှိပ်ပါမယ်ဟုတ်ပြီပြီးရင်ကျွန်တော် okay လေးနှိပ်လိုက်ပါမယ် okay ဒါဆိုရင်ကြည့်လိုက်ပါကျွန်တော်ဒီမှာ Wednesday နော် Wednesday နဲ့ပတ်သက်တဲ့ဒီတစ်တိုင်းလုံးပေါ့နော် column line တစ်တိုင်းလုံးကိုလည်းသူကအကြောင်းလေးနဲ့ပြပေးတာကိုတွေ့ရမယ်နော်ကျွန်တော်ကဒီမှာ Wednesday မဟုတ်ဘူးကျွန်တော်ကဒီမှာ Monday ပဲဆိုပါစို့နော်ကျွန်တော် monday Monday လို့ကျွန်တော်ပြန်လိုက်တယ် enter ခေါက်လိုက်ပါတယ်ဒါဆိုရင်ကျွန်တော်တို့ Monday နဲ့ပတ်သက်တဲ့အရာအလုံးကို Monday နဲ့သက်ဆိုင်ရာအရာအလုံးကိုကျွန်တော်ကို color လေးနဲ့ပြပေးပါတယ်ဟုတ်ပြီနော်အဲ့ကမှကျွန်တော်က TV မဟုတ်တော့ပြန်ဘူးကျွန်တော်ကဥပမာအနေနဲ့ကျွန်တော်ကဖုန်းပဲဆိုပါစို့နော်ဖုန်းဆိုရင်ကျွန်တော်ဖုန်းလို့ရေးလိုက်တယ် enter ခေါက်လိုက်မယ်โอเคအဲ့လိုဆိုရင်လည်းကျွန်တော်ဒီမှာဖုန်းနဲ့သက်ဆိုင်ရာကိုကျွန်တော်ကို color လေးနဲ့ပြပေးတယ်ဟုတ်ပြီနော်ကျွန်တော်ကဒီအရှည်လိုက်ရှိနေတဲ့ row ရောပြီးတော့ကျွန်တော်တို့ down line ရှိတဲ့အရှည်လိုက်ရှိနေတဲ့ row ရောကျွန်တော်ဒီလိုမျိုးအထောင်လိုက်ရှိနေတဲ့ column ကိုရောနှစ်ခုစလုံးကိုတစ်ပြိုင်နက်တည်းနဲ့ကျွန်တော်တို့ရွေးချယ်ပြီးတော့ကြည့်ချင်တဲ့အခါမှာဆိုရင်ဒီတတိယနည်းလမ်းလေးကိုအသုံးပြုလို့ရတာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်ဒီဥပမာသုံးခုလေးကျွန်တော်ပြောခဲ့တယ်ပေါ့နော်ဒါလေးကိုနားလည်မယ်လို့ညွှန်လည်ပါတယ်ဒါကတော့ကျွန်တော်တို့ဒီ Microsoft Excel မှာ conditional formatting ကိုကျွန်တော်တို့ formula လေးနဲ့ချိန်ဆက်ပြီးသုံးတဲ့အပိုင်းလေးပေါ့နော်ဒီသင်ခန်းစာလေးကမိတ်ဆွေတို့အတွက်ဂျိုးတုံတရားရရှိမယ်လို့ညွှန်လည်ပါတယ်ဒီသင်ခန်းစာလေးမှာနားမလဲတာလေးမရှင်းတာရှိမယ်ဆိုရင်လည်း comment လေးမှာရေးကြလို့ရပါတယ်မေးကြလို့ရပါတယ်ပြီးတော့အခုလိုမျိုးအရင်သုံးဝင်နေပေါ့နော်သင်ခန်းစာတွေကိုထပ်မံပြီးတော့လေ့လာဖို့အတွက်ကျွန်တော်ရဲ့အခု YouTube channel လေးကို subscribe လေးလုပ်ထားပေးဖို့ကိုလည်းကျွန်တော်တောင်းဆိုပါတယ်နောက်ထပ်လုပ်ပေးသေးခြင်းတဲ့သင်ခန်းစာလေးတွေရှိမယ်ဆိုရင်လည်းကျွန်တော်ရဲ့ဒီ comment လေးမှာရေးကြလို့ရပါတယ်ဟုတ်ကဲ့အဲဆိုရင်ကျွန်တော်ဒီသင်ခန်းစာလေးကိုလေ့လာပြီးတော့လက်တွေ့ပေါ်မှာလည်းအလုံးမှာအများကြီးအသုံးတည့်နိုင်ကြပါစေအသုံးဝင်နိုင်ကြပါစေအဆင်ပြေကြပါစေအားလုံးပဲကိုယ်စိတ်နှပြချမ်းသာကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ